ံယုဒ္ဓနေကေမဟာဝက်တွင်လာသောမက္ခတံယုထဲမှာအဝိဇ္ဇာဝက်မှာအဝိဇ္ဇာသုတ်တံကိုအခြေခံပြီးတယောက်ထဲပါဆိုတဲ့ကောင်းစဉ်မှာမြတ်စွာဘုရားကိုကြည်ညိုသောအပြင်တရားနာကြကြရအောင်ဧကံသမယံနဘာသောခာ၌ဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်သာဝတိယမသာဝတိပြေ၌အနာထပိဋိကတအာရမေအနာတပိဋိတေယေကြောင့်ယံဖြစ်ပါပေသောစေတဝနေစေတဝံကြောင့်တော်ကြီး၌ဝိဟာရတိသရင်သုံးနေတော်မူပါပေတတရာကောထူဝါက၌ဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်ဘေကဝေါယဟံတို့ဟု၍ဘိက္ခုယဟံတို့ကိုအာမံတေတိခေါ်တော်မူလိုက်ပေဖြင့်ပဒံတေအရှင်ဘုရားဟု၍တေဘိက္ခုတို့ယဟံတို့သည်ဘဂဝါတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားပိစသောသုံးရှိရှိနာကြကြလေကုန်ပြီဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်ဣဒံမိတရားစကားကိုအဝေါ်စာမိန်ကြလိုက်ပေဖြင့်ဘိက္ခုဝေမြံတို့မြတ်ဟုခြေသားတို့အဝိဇ္ဇာမတိခြင်းအဝိဇ္ဇာတရားသည်ပုပ်ပင်ကမာရှိသောရှိသည်ရှိသောအာဟုတလနံဓမ္မနံအာဟုသောတရားတို့၏တမပတ္တိယာပြည့်စုံခြင်းသည်ဖြစ်ပါပေအနဝတေဝါထုတရား၌ပင်လျင်အာဟိရိကံအာဟုသောပြမကိုမဆက်ခြင်းဆိုရသောဘောတရားသည်သော၎င်းအနုတ္တပံအာဟုသောပြမကိုမကြောက်ခြင်းဟူသောအနုတ္တပတရားသည်တော်၎င်းအနဝဒေဝအနုဧဝထိုအဝိဇ္ဇာတရားနှင့်အတူတကွသာလင်ဖြစ်ကြပါပေကုန်၏ဘိက္ခုဝေမြံတို့မြတ်ဟုခြေသားတို့အဝိဇ္ဇာကတ္တာအဝိဇ္ဇာနှင့်ပြည့်စုံပေသောအဝိဒ္ဒသူနောပညာမဲ့တဲ့ပုဂ္ဂိုလ်အားမိစ္ဆာဒိဋ္ဌိလွဲမှားသောအယူသည်ဘဟောတိဖြစ်ပါ၏မိစ္ဆာဒိဋ္ဌိသာလွဲမှားသောအယူရှိတဲ့ပုဂ္ဂိုလ်အားမိစ္ဆာသင်္ကပ္ပောလွဲမှားသောအတွေ့အကြံသည်ဘဟောတိဖြစ်ပါ၏မိစ္ဆာသင်္ကပ္ပတာလွဲမှားသောအတွေ့ရှိတဲ့ပုဂ္ဂိုလ်အားမိစ္ဆာဝါစာလွဲမှားသောစကားတို့သည်ဘဟောတိဖြစ်ပါ၏မိစ္ဆာဝါသတ္တလွဲမှားသောစကားရှိတဲ့ပုဂ္ဂိုလ်အားမိစ္ဆာကမ္မတောလွဲမှားသောကိုယ်အမှုသည်ဘဟောတိဖြစ်ပါ၏မိစ္ဆာကမ္မတ္တလွဲမှားသောကိုယ်အမှုရှိတဲ့ပုဂ္ဂိုလ်အားမိစ္ဆာအာဇီဝောလွဲမှားသောအတ္တမွေးဝမ်းကြောင့်မူသည်ဘဟောတိဖြစ်ပါ၏မိစ္ဆာအာဇီဝတ္တလွဲမှားသောအတ္တမွေးမှုရှိတဲ့ပုဂ္ဂိုလ်အားမိစ္ဆာဝါယာမောလွဲမှားသောလုံလပြုခြင်းသည်ဘဟောတိဖြစ်၏မိစ္ဆာဝါယာမတ္တလွဲမှားသောလုံလရှိတဲ့ပုဂ္ဂိုလ်အားမိစ္ဆာတတိလွဲမှားသောအောင့်မေ့ခြင်းသည်ဘဟောတိဖြစ်ပါ၏မိစ္ဆာတတိတာလွဲမှားသောအောင့်မေ့ခြင်းတတိရှိတဲ့ပုဂ္ဂိုလ်အားမိစ္ဆာသမာဓိလွဲမှားသောတည်ကြည်ခြင်းသည်ဘဟောတိဖြစ်ပါ၏ဟူ၍ဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်အဝေါ်စာကောင်းစွာမသွေဟောကြားတော်မူခဲ့ပါပေတော့တည်းဘုရားရှင်ကိုရောမြတ်ကြီးတာဝတိပြည်ဇေရဝံကျောင်းတော်မှာတရင်30ကယဟန်တို့ကိုအဝိဇ္ဇာသုတ်တံဆိုပြီးတော့ခေါ်တယ်အဝိဇ္ဇာဆိုတဲ့သဘောတရားကတော်တော်လေးလည်းပဲနက်နဲလို့တော်တော်လေးလည်းပဲကြောက်စရာကောင်းသောတရားမသိဘူးပေါ့မသိတတ်တဲ့တရားမသိတတ်တဲ့တရားဆိုတာကတစ္ဆာလေးပါးကိုမသိခြင်းကနေစပြီးတော့ခြံသားတွေအကုန်ဘာမှမသိတဲ့တရားဘာလုပ်ရမလဲဘာကံရမလဲစသည်ဖြင့်အနေထားအခြေအနေစသည်ဖြင့်ဘာကိုမှမသိတတ်တဲ့သဘောကိုစားရရင်ပြီးရောကိုနေရရင်ပြီးရောကိုအဆင်ပြေရင်ပြီးရောဒီလောက်ပဲသိတတ်တဲ့သဘောမျိုးပဝင်းကျင်ကိုမသိတတ်ခြင်းကိုရဲ့
loka tabawa go matita chen nabiro koye leshi yoswa song pyoayin ko lu myo phe ane tha ma shi ni le so ra daw matita chen piro koye bada taya phe ane tha ma shi ni da le so ra daw matita chen koye bada koye tadana atwat ko ko ba lou ya ma le so de athi daw matita chen တစ္ဆာလေးပါးမသိဘူးဆိုတာကလူရိုးရိုးလေးရှင်းရှင်းလေးပြောတာတစ္ဆာလေးပါးမသိဘူးဆိုတာတရားဆန်နေတယ်ဆင်းရဲခြင်းကိုမသိဘူးဆင်းရဲခြင်းအကြောင်းကိုမသိဘူးဆင်းရဲခြင်းချုပ်ရကိုလည်းမသိဘူးဆင်းရဲခြင်းချုပ်ရတော့ရောက်စေတတ်တော့အကျင့်ကိုလည်းမသိဘူးဆိုတာကနိဗ္ဗာန်သွားတဲ့လမ်းနဲ့ဆက်ဆက်ပြီးတော့ပြောသလိုလောကီနယ်လည်းဆိုင်နေနိဗ္ဗာန်သွားဖို့အတွက်လမ်းအကြောင်းကဒီမက္ခင်၈ပါးနဲ
ma bo yau ni da ko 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 yau lu yau ma ma ti a hi lu ma ti da a ku lu maysa ma kan 7 pa phit ni da ma ti a lu ma ti da a waysa a ro bhaya shin ga ma ti chin a waysa lwan mo twa bi ma ti chin a waysa she ga saung twa bi so yin a ku tu ri phit kong bi a ku da la nan dhamma na a ku tu taya do tamma pattiya pye saung twa bi a ku tu taya ri phit kong bi Gogo Goro, Agudu Pieman Madi Agudu Pieman Madi Uzura Kayagangaro Tenda Mienda Tale Kayagane Agudu Pi Mapi Mienda Reta, Saint Geno Yareta Pazaka Pure Zakari Pazaka Pure Zakari, Agudu Piru Pini Mamadija Ling Pure Gondai Gondai Desura Lagani Dumia Achang Pura Tafata Dota Pure กงไตพี่รอจัญญันตันนั้นပြောတယ်จัญญันตันนั้นပြောတယ်ဆိုတာအော်ဆဲမှာจัญญันตันတန်လို့ပြောတာမဟုတ်ဘူးအတင်းပြောပြီးတော့တစ်ဖက်သားကိုအမနာပအပုတ်ချတာလေจัญญันตันတန်ပြောတာပဲအကျိုးမရှိတဲ့စကားပြောတယ်ဆိုတာဘာလဲတဲ့တန်ဖက်ပလာပါဝါစာတန်ဖက်ပလာပါဝါစာအကျိုးမရှိဘူးဆိုတာဘယ်လိုစကားပြောတာလဲအတင်းပြောတာနှိပ်ပါရောက်ကြောင်းလဲမဟုတ်ဘူးနှိပ်ပါရောက်ကြောင်းလဲမဟုတ် လိုက်ပါရောက်ကြောင်းလဲမဟုတ်လူချမ်းသာနတ်ချမ်းသာနှိပ်ပန်ချမ်းသာသုံးပါးသောချမ်းသာကိုရစေသောအကြောင်းမဟုတ်တဲ့စကားတွေအဓိကတော့အတင်းအဖြစ်ပြောတာရုပ်ရှင်အကြောင်းပြောကိုယ်ဆွေမျိုးအကြောင်းပြောကိုမကြိုက်တဲ့သူတွေအကြောင်းပြောစသည်ဖြင့်အဲ့ဒါနဲ့အချင်းကုန်ပြီးတော့နေတာတန်ဖက်ပလာပါဝါစာအတင်းအဖြစ်အကျိုးမရှိသောပြင်ဖြင်းသောစကား အတင်းအဖြစ်စကားအဲ့စကားတွေပြောအကုသို့ဖြစ်အဲ့တော့ဝစီကံနဲ့အကုသို့ဖြစ်မသိဘူးပြောတာမနေတိုင်းပြောမနောကံမှာအကုသို့ဖြစ်တယ်သိလားမသိဘူးမနောကံဘာတွေဖြစ်အဘိဇာတွေဖြစ်နေတယ်ဖြာပါဒတွေဖြစ်နေတယ်မိစ္ဆာဒိဋ္ဌိတွေဖြစ်မနောကံအဘိဇာဖြစ်တယ်ဆိုတာဘာလဲဆိုတော့မတ်မောတယ်သူများစီစဉ်ကိုကိုစီစဉ်ဖြစ်အောင်ကြံစီတယ်လို့ကောင်းစီပြောတော်လဲအဘိဇာဆိုတာမတ်မောတာ အကုန်လုံးလိုက်မတ်မောနေတာဟိုကလူချင်းတရားလူချင်းဟိုကစားချင်းတရားစားချင်းကို့အတွက်ပဲကို့အတွက်ကို့အတွက်ပဲစဉ်းစားနေဟိုကလူချင်းပြီးသုံးချင်းပြီးဆွဲချင်းပြီးသွားချင်းပြီးလာချင်းပြီးအာကို့အတွက်ပဲမတ်မောနေမတ်မောနေတာစိတ်ကအမှမစင်ကြယ်ဖြစ်အမစင်ကြယ်တဲ့စိတ်ဖြစ်နေတဲ့အဘိဇာတွေဖြစ်ပြာပါဒမနာလို့အိတာမစီတရားများတော့ပြာပါဒတွေဖြစ်သူများကိုပျက်စီးချောင်း ပျက်စီးချောင်းကြမ်းတယ်ကြမ်းနေတာတပါလုံးလိုက်ရင်ကောင်းမလဲဘလို့လုံးလိုက်ရင်ကောင်းမလဲရိုက်လိုက်ရင်ကောင်းမလားချလိုက်ရင်ကောင်းမလားတတ်လိုက်ရင်ကောင်းမလားစသည်ဖြင့်ပြပါတာပြပါတာနဲ့အမှစိတ်ကကြမ်းမိစ္ဆာဒိဋ္ဌိပို့ဆိုးသွားပြီစိတ်ထဲမှာဖြစ်နေတဲ့အကုသို့တွေငါလည်းမပိုင်ပဲနဲ့ငါနဲ့ငါပိုင်တယ်လို့ပြောနေငါလည်းမဆိုင်ပဲနဲ့ငါဆိုင်တယ်လို့ပြောနေအမြဲတမ်းနေတိုင်းငါစကားပ
ti. Nga sing nyare a kajaro. Nga joshi, nga jinet, nga joshi, nga jinabu. Tilomu. Nga jo lati, nga jinabu, ero, nga re, nyare a kajaro. Ara misa ti ti lo kore, rao, a gong lo, timene jane. Matijin, a waisa, lamo laidane, she doshi laidane, the giant net. Agudu di chitavi. A nwa dewa, to a waisa diane.
do do where Ahiriga, no deba, Meshata chain, Majota chain, the Patiava, Pietwavi. Pietare Kajaro, a ways on a piece only to delu de Yauti. Tuma, Pinya made it to Pier Navy. Ways are no more tarred or Pinya made to the Meswapia, hot tarred, ways are catata, away to no. Ways are nebbies on the Pinya made or do. Tuma papilla, Missa de Tipiate. เรามาดออยู่ผิดเรามาดออยู่ว่าบ่าดิแลถ้าลงเห็นตาผิดมั้ยไม่ยอมจิวกุตุลุลุชินกุตุอโจเป็นมั้ยไม่ยอมจิวกั่นๆอยู่จิวไม่ยอมอกุตุลงเห็นอกุตุผิดมั้ยไม่ยอมจิวอะแล้วตัวกุตุลุเลยกุตุลุเลยโจเป็นมาหมอบ่าวอกุตุลุเลยโจเป็นมาหมอบ่าวสอได้ปုံซันမျိုးมิสาเดชิกุตุจ้าတော့อกุตุโลเทนเลยอกุตุจ้าတော့กุตุโลเทนเลย ไม่สาเดชิไม่สาเดชิยังเจ็บยันเจ็บยันน่ะกังกังอีอโจยงจีดาတော့มาอสงยอกกังกังอีอโจยงจีดาမျိုးดิဖြစ်သွားတတ်တော့အဲ့တော့အကြောင်းရှိအကျိုးရှိတယ်ဆိုတော့ပရိသတ်သမုပ္ပန်နဲ့ပြန်ညှိရအကြောင်းရှိလို့အကျိုးဖြစ်တာအကြောင်းမရှိရင်အကျိုးမရှိတော့ဘူးဒါကိုကောင်းကောင်းခံယူထားနိုင်ရမယ်အလကားနေကိုကကံကံကြီးအကျိုးကံကံကြီးအကျိုးနဲ့ဒါဆွဲဘာဖြစ်ဖြစ်ကံမကောင်းလို့ဘာဖြစ်ဖြစ်ကံကောင်းလို့အကံပုံချတ
กูว่ากรรมกรรมมือตัวอยู่แล้วโลกาอยู่อ่ะพี่เด็ดเจนโลกาอยู่นี่กูกูเปลี่ยนจีกูกูว่ากูว่าเสียรู้เสียจะมีรู้กว่าจะมีรู้ได้แต่ตัวเพี้ยพี่รู้กรรมกรรมมือรู้ท่าอ๋อพี่รู้เช่นสกาวส่วนเรื่องตัวมีอาจูเสียไหมสกาวมาเปลี่ยวตัวมีอาจูเปลี่ยไหมสกาวได้เปลี่ยวพี่รู้กรรมกรรมมือรู้ท่าอ๋อพี่รู้กรรมกรรมมาแล้วตัวเนื้อเส้นเปลี่ยวนี่แต่สกาวตัวเนื้อเส้นลงนี่แต่โลกาเก่ามามาเก่าตัวเสียทำมาด้วยแต่ด้วยก
တခါမှတန်တန်လေးမထားဘူးဟိုဘက်ရင်လှမ်းမျက်ဆောင်ထိုးဒီဘက်ရင်လှမ်းမျက်ဆောင်ထိုးတခါမှသူ့အိမ်ထဲမှာသူမနေဘူးသူ့ခန္ဓာကိုယ်ထဲမှာသူမနေဘူးစိတ်ကကိုယ်အိမ်ထဲမှာကိုယ်မနေတဲ့လူကိုယ်အိမ်ဆိုတာခန္ဓာအိမ်ပေါ့ကိုယ်အိမ်ထဲကိုယ်မနေဘဲနဲ့အပြင်ပဲကြည့်အပြင်ပဲကြည့်တော့အာကုသိုလ်တွေကြီးပဲရတာပေါ့အမှန်ကုသိုလ်ရမှာကိုယ်ကိုယ်ထဲမှာရမှာကိုယ်ထဲမှာပြန်ကြည့်ငါပါချိုယွင်းနေလေငါပါမှားနေလေသိအောင်လုပ်တာအဝိဇ္ဇာလွန်မို့တော့အပြင်ကြည့်တယ်အဝိဇ္ဇာပယ်တဲ့သူကအတွင်းကြည့်တယ်အဲ့တော့အဝိဇ္ဇာလွန်မို့တဲ့သူဆိုတော့အပြင်ပဲကြည့်နေတာဟိုလူကလေဟိုကောင်မကလေဟိုကောင်ကလေဟိုလူကလေဟိုဖုန်းကြီးကလေဟာအကုန်ပါရောဖုန်းကြီးပါမခံနိုင်တော့အကုန်ပါအပြင်လိုက်ကြည့်နေအပြင်လိုက်ကြည့်တော့ဘယ်ဟာကုသိုလ်ရဘာကုသိုလ်မှမရဘူးအကုသိုလ်ပဲရမိုက်အစလေကတိကုန်မတိတာမတိတတ်ဘူးဆိုတော့အဝိဇ္ဇာအဲ့တော့ဝိဇ္ဇာကြီးကလွှမ်းမိုးထားတော့မသိတာမှာဘာအကုန်ကိုမသိတာငါပြောရမယ့်စကားပြောတဲ့တဲ့စကားလားငါပြောရမယ့်စကားမပြောတဲ့တဲ့စကားလားငါကိုယ်တွင်ပဲငါပြန်ကြည့်ပြီးတော့ငါတရားလေးငါရှာနေတာကောင်းပါတယ်လို့မသိတာအဲသူများကိုဆက်စုရမှာသူများကိုအပုတ်ချလိုက်ရမှာသူများကိုဒုက္ခပေးလဲရမှာကျင့်တာအဲ့နေသူကနေတာထိုင်တာရှိသွားတယ်အဲ့နေသူကအဲ့လိုပြောရောသူများအတင်းမပြောရရင်သူအဲ့နေအဲ့လိုမပြောသူများအတင်းပြောရတော့မှအဲ့နေမှသူကပြောအဲ့တော့သူများအတင်းဟိုလူအကြောင်းပြောစရာလိုမရှိရင်လမ်းဖြတ်သွားတဲ့သူအိမ်နဲ့ဆော့ခေါ်ပြီးတော့လက်ဖက်ကျွေးပြီးအတင်းပြောတာတော့ဒီလိုမျိုးပေါ့အဲ့တော့ကိုပြန်ဆန်းပြန်လဲကြည့်လိုက်ဟောသေလဲသေရောကိုတယောက်တည်းသွားရောနောက်ကခုနကိုလိုက်ပြီးတော့ဟိုလူအတင်းပြောဒီလူအတင်းပြောသူတို့ဘာမှမဖြစ်ဘူးသူတို့အိမ်မှာသူတို့နေရင်အေးစစေးပဲသူတို့အိမ်မှာသူတို့နေတဲ့သူကအိမ်ကနေကိုအိမ်ထဲမှာကိုထိုင်ပြီးတော့ကိုငရဲလူကြီးကိုတူနာထိုင်ပြီးမသိတာမိုင်မဲနေအဝိတ္တသူနော်ပညာမဲတဲ့သူအဝိဇ္ဇာနဲ့လွန်မိုးထားတဲ့ပညာမဲတဲ့သူရဲ့မိစ္ဆာဒိဋ္ဌိပဟောတိမိစ္ဆာဒိဋ္ဌိဖြစ်ကုန်ရောမိစ္ဆာဒိဋ္ဌိလည်းဖြစ်ကုန်မိစ္ဆာဒိဋ္ဌိတာမိစ္ဆာသင်္ကပ္ပောပဟောတိမိစ္ဆာလွဲမားတဲ့အယူတွေလျှောက်လွဲမားတဲ့အမြင်တွေမြင်နေမှာတော့တွေးတာလည်းတလွဲကြီးပဲတွေးတယ်တွေးတာတလွဲကြီးပဲတွေး तू ကမှားနေတာကို तू မှန်တယ်လို့ထင်တယ် तू များမှန်နေတာကို तू မှားတယ်သူများအများရန်မှားတယ်သူအများရန်မှန်သူကြည်လိုက်တော့အများရန်အဲ့လိုအထိုင်ပြီးတော့အဲ့လိုပေါ့အကုသိုလ်တွေပဲလုပ်အတွေ့ရလည်းမစင်ကြဘူးသူအများမှန်သူကပဲသွားစော်ကားပြီးတော့သူမှန်ဟိုအစော်ကားခံရတဲ့သူကပြန်တုံ့ပြန်တော့မှားတယ်ပြန်ပြီးလေးလာကြည့်လိုက်ရင်ဘသူကလှုပ်တာလဲသူကြီးပဲလှုပ်တာသူသွားအစော်ကားတာသူသွားစကားဖွာသူကစကားဖွာသူကစော်ကားသူစော်ကားသူစကားဖွာလို့တစ်ဖက်ကပြန်ပြီးတုံ့ပြန်သူတို့မှားတာငါမှန်ဒီလိုပေါ့
အဲ့တချို့တော့ကိုယ့်အပြစ်ကိုတိတိတသားယူနေပြောင်းလိန်ပြောင်းစားသွားကြဘူးကြမှာပေါ့ကိုယ်ကလည်းလှုပ်ထားသေးတယ်ပြောင်းလိန်ထားလူရှိသူရှိကြလို့ကြအဲ့မလှုပ်ပါဘူးပြောပါဘူးပြောင်းလိန်တော့ခွန်ကြီးတို့ကြုံဘူးတယ်အဲ့လိုပြောင်းလိန်တော့ဘာဖြစ်လဲဘာမှဖြစ်ဘူးသူတေဝသူတယောက်တည်းသူတယောက်တည်းတည်ပြီးသူတယောက်တည်းဒုက္ခရောက်အခုတော့သူကပျော်နေတယ်သူကအခုသူကမဟုတ်တာတွေလှုပ်ရတာပျော်တယ်သူများပျက
Awezalamo, the other boy, ya solution. Aweza, bequay, bobiagama, agudalanam, damanam, the ma, batia, tasukunaremia. Tatayati time. Aweza, bobiagama, weza, shidwachi, shido, agudalanam, damanam, agudu, deyadu, the ma, batia, pizum, jagong e. And what we were, ahirigan, anuta bam, to aweza deyane, to the guadalian. Ahiriga dea, nota batea, pitcha, begon e. Ta, tilubio light, a hole like a pony, I can hole like. Be your beautiful daru call, the tea time, daru call like that. Dabe, go a bema babchen, a goma de, a lupchen. A bema go, madi, madi tapu, pa, go look ne da, tilu ne ten dala, tilu tine ten dala, matine de mula, mane de mula, pure ten dala, ma pure de mula. Goodu pitamala, agudu pitamala, madi. Madira Kajaro, Lotamia, Agudu Jibe Agudu Re Jibe Loda Kajaro Pilara, Ahiriga, Notaba Agudu Pitala Ma Loda Loga, Maye Pitme, a jump Pitwa Gila Ma Loda Loga Traysan Pitme, a jump Pitwa Gila Ma Loda Loga, Jigda Pitme, a jump Pitne Gila Shalam Shavujolam Job Arau Ahiriga, Notaba, Twelve Pitwa Gila ไอ้หลุผิดตัวได้ตัวปกโกก็อเวสากตตะเบกขเวอเวตตุนอไม่สาทิฏฐิอ๋อบ่ฮอดิไอ้หลุหลุမျိုးไม่สาทิฏฐิဖြစ်ပြီငါမှန်တယ်ငါမှန်တယ်ငါပြောတဲ့စကားမှန်တယ်ငါလောက်တာမှန်တယ်လေပြန်ကြည့်လိုက်တော့သူကသူများအရင်သွားပြီးစောကားထားတာငါလောက်တာမှန်တယ်အဲ့တော့ကိုယ်အိမ်ထဲမှာကိုနေကိုခန္ဓာကိုယ်ထဲမှာကိုပြန်ပြီးတရားကိုရှာလောရမယ်နေရာမှာတလွဲတွေလောက်တော့တလွဲတွေမြင်တယ်တလွဲတွေပဲကြည့်တယ်မိစ္ဆာဒ
ba atui dah le terluai juga guna aku mana ya dana ngaman le tu baga luma ya dana tu mara orang mesti ada tengkap bari pihko mesti ada tengkap bari pihko dah atui je aku ma tiada ya solo je mesti ada tengkap bari pihko suraga dah bara wita wihin dah wita adi tiari tu miago Sasibo tu miago nyensebo dari usi biro amari je Hobi, jemba loga sakap yo, jemba loga sakap. Terluai ibe tuir, terluai ibe cianle sura. Macam sating kapa. Tu tuir tu acian caw, baku do mampir. Kudo pih sira tuir cian sura ka. Kamu gongkan ni lumiau, cioza me ni kama wita. Tu miau, pih sira tuir miao matuir bu, mieta be pua me, apa apa rau wita. Tu miau, macam saya anglo, sebila tanah jeng keruna pua me, awi hina wita. Tari tu ini, tari betul awak mah. Tu rogam pukut dia juga, tahu betul awak. Tu rogam pukut dia juga, dilu tu ini usia mah. Alah jang, alu kuku dengan kuku yang jibir, pihau ni ya mah. Kuku ingat kuku macam jibir ni, apa yang lagi? Kuku ingat mah, meten ni apa? Pong leng leng, pengu pengu mian, telah ho, pengu mian show tui, jual tai, alah kong long, akong show tui na, ingat mah. Kuku ingat mah. Ikda Mesiria, amia aje be, show tuh ini ab, meten ab, meten ni rau, tanah sini logo segumisi dia kata lor, atui ma le bogo bahpi la, meisa tengkap pada, meisa wasa bahori, atui ma le dugo, sekarang ni le ma gong or, meisa wasa tu la balai ling de, kongtai de, jangan dana biore, atui pin biore. Mesa wasa di pihkong, mesa wasa pih, mesa wasa dah, mesa kamera tu. Telur di pih ada bogo ma, laut dia le telur di laut kong yor. Mesa kamera dah, mesa asih gua bahori. Laut di telur laut dah tua, ada muan jauh le telur di pihkong. Mesa asih gua dah, mesa waya mau bahori. Ada muan jauh mana le bogo ma, lola asai dia pukzang le telur telur lola di pihkong.
မိစ္ဆာဝါယာမတ္တမိစ္ဆာတတိပဟောတိလုံလာတလွဲတွေလျှောက်ပြီးတော့အာဟုတုဖြစ်မဲ့ဟာတွေပဲလုံလာလိုက်ဆိုင်တော့မိစ္ဆာတတိသူအာယုံဆိုင်တာကလည်းမကောင်းတဲ့နေရာမှာပဲအာယုံဆိုင်ကိုမကောင်းတဲ့နေရာမှာပဲတတိထားတော့ရောအဲ့တော့သူ့ရဲ့တတိသူအောင်းမင်းနေတာကမကောင်းတာတွေပဲလိုက်တတိရနေတယ်မိစ္ဆာတတိတာမိစ္ဆာတမာတိပဟောတိအဲ့လိုမကောင်းတာတွေအောင်းမင်းနေတဲ့ပုဂ္ဂိုလ်ရဲ့တန်တမ်းမှာ
tawabi, awbi, tachan zama, tazang jira, tu be jira lama tu, ko, ati zai kong layu amiene, tu manalo ni da tu, tu manalo ni da tu ye, ajang lai jira, kong ati zai ti de, kayi zai tuin cha ti de, ati chang jara kong ti de, jiti ti ji ni da ba ta cha alo makang, uma aja ngamia da lu, ngamia ni de, ari ngamia jo te cha ji, ngamia da ne jo te cha ji. จู่ลูกอีมันลูกอีเป้มาตอนจีมาหูเดนี่ยามาตอนวิโรจีจีนี่ละอ๋อเส้นเส้นอ๋อเราไม่รู้เด็กเชื่อตัวอะไรปกก็ไม่สามารถเก่งเด็กเบี้ยส่งตัวไปเด็กไม่สามารถเก่งเด็กเบี้ยส่งตัวเราเขาอยากเก่งจังยาวเสียบ้ามาจังไม่ใช่หรอกบ่อ๋อเราบอกโลกาจิมาสุลูรากะมีอาสุดีมันติดจัดจัดตัวมีอะไรมันติดจัดจัดตัวมีอะไรติดจัดจัดตัวเดียดาสุสีวิโรเนจามะสุลูชิ่ง กูดาวเองกูบอกกูจะเอาเลยกูตีไปหรอกกูบาลัวมาเลยสุรานาเลยจ้ามากูบาลัวมาเลยกูเป็นยากระทันยามาเลยสุรากูนาเลยจ้ามาน้ำเลยเรื่อยๆมีอะไรรับบ่เนาะกูเป็นยากระทันมาเลยยังอยู่อัตคุยตาตานาสุราพงศ์ยิ่งจะบาดเจ็บเนี่ยรู้ไม่ยากอู้ยังอยู่อัตคุยตาตานา จะคุกคุกเพื่อตัวเองนะพงศ์เอพิสูจน์ว่าวิญญาณจามาพงศ์ยงในใจเช่นจ้าจ้าเจ้ามันบ่าวอารมณ์มันตีหูกูตาตานาก็ตัวจะอ่างเปลือยมีโอจูจะจูจ่ายมาเลสสุดเอเนธาซึ่งมันจะบุพงศ์ดูภาษาชิลูดูลงเนธาจะเล่าไปพามาซึ่งมันจะบุเพราะสุดเอขาจะลุยเอตบ่าวตีจีโลจีบาลาก็ตัดตีองตัดตับตีองตัดตับสุดเอขาจะรอช่ว บาลูมาเลยพ่อเองก็กูไม่รู้ไม่บาลูมาเลยไม่ที่ล็อกอะไรไม่บาลูสับปีโรไม่ยัดดีมาเลยเนื้อไทยมาเลยไม่สวนไหนนี่ต้องขากาลามาไม่เส้นเดียร์นี่ละไม่สวนไหนเนี่ยขากาลาจะรู้ใช่ไหมไม่เดียวเท่ไม่เดียวเท่พี่จอมาโอ้โหจุดเด่นจุดจุดเลยตีเลยตีเลยกองกองน่าเลยท่ะแล้วตีเลยขาจะรับบาลูมาจะยาสัวรู้ไหมจะยามยามยาสัวจะยานั่งลงยามยาตัวยามไหม พี่สี่ที่ไปเขาไม่มาเนี่ยตาจังภาษาอะไรบ้างมาเขาไม่กองต้นทุบเจ้ามาเขาไม่เนี่ยอะไรไม่ใช่เลยไม่ต้องเต้นอะไรเช่นมาไม่ต้องชาบอะไรไม่รู้เต้นอะไรไม่กองรู้ถ้ากูเสกกูรู้ไปเลยรู้ไปเลยดอกไม่อะไรจะเนี่ยไม่ตายยี่เพี้ยนเนี่ยมาก็รอที่ภาษาในปารีสอาศัยที่เป็นรู้จะใช่หรือกองรู้รู้ไม่ต้องจะใช่หรือต้องเปล่าพามาเงี้ยมันเนี่ยกองรู้เปล่าถ้ากูไอ้รู้รู้ไปดอกแต่พามาแล้วจะยานั่งลงด้วยมันยังจะบอกที่เอาเส้นเจ้
တဘာဝကိုဒါပြောပြလိုက်တာဆိုပေမဲ့ကိုယ့်ကိုယ်ကိုပြန်ပြီးတော့ဆုံးမဆုံးမတော့မမြဲဘူးဆိုတော့အမြင်လေးမြင်တဲ့အထိကိုယ့်ကိုယ်ကိုဆုံးမဖြစ်ပြီးရင်ပြတ်နေတာပဲဆိုတော့သဘောကိုကိုဘာသာကိုမြင်အောင်ကြည့်ရတယ်လူတွေကိုကြည့်တယ်ပထမဆုံးလူတွေကိုကြည့်တယ်လူတွေကိုကြည့်တဲ့အခါမှာကိုယ့်တပည့်တွေနဲ့ကိုယ့်တခါတကမာတွေကိုကြည့်တာအေးတအားပြောင်းလဲဖောက်ပြန်လွယ်တဲ့သူအရာတွေပါလားဟဲ့အဲ့အတီးအမြဲမှမရှိမှမရှိပဲစိတ်တရားလည်းတီးမတီးဘူးဟဲ့သွားတွေ့တဲ့အခါကျတော့အေးဟုတ်ပြီဒါရီကိုကပြောင်းလဲဖောက်ပြန်တာမင်းဘု து တွေ့တာဘု து ကိုမင်းယုံကြည်လို့ရတယ်ဘု து ကိုအားကိုးလို့ရတယ်မရှိဘူးဟဲ့သွားတွေ့မရှိဘူးဆိုတော့ငါတယောက်တည်းလို့သွားမြင်လိုက်မြင်လိုက်တဲ့အခါကျတော့ဆင်းရဲတယ်ဆင်းရဲတာဘလို့ဆင်းရဲတော့အော်ငါခန္ဓာဝင်ကြီးငါထမ်းနေရတာကိုကဆင်းရဲတာခန္ဓာဝင်ကြီးထမ်းနေရတာဆင်းရဲတော့ဟဲ့သာသနာအကျိုးဟဲ့သာသနာအကျိုးဟဲ့တော်သေးတယ်ဘုန်းကြီးကသာသနာအကျိုးဆိုကိုဘကူတယောက်တည်းယုံလို့သာသနာအကျိုးဟဲ့ဆိုပြီးတော့အများနဲ့ဒါယုံရင်အစိတ်တဆင်းရဲမှာသာသနာအကျိုးဟဲ့ဆိုကိုတယောက်တည်းကိုနိုင်တာတွေနဲ့ကြုံယုံလိုက်တဲ့အခါကျတော့မဖြစ်လဲဆိုတော့စိတ်ချမ်းသာမှုရတယ်သူများပေးတဲ့အာကုသို့မရှိဘူးကိုတယောက်တည်းလှူတယ်ကိုတယောက်တည်းလှုပ်တယ်ဆိုတော့စိတ်ချမ်းသာမှုအများကြီးရအဲ့မှာပီတိရအဲ့ပီတိရနဲ့တဆင်ဒီမမြဲခြင်းကိုကိုဆင်ခြင်းနဲ့တုံးတက်တယ်အဆိုးမရတာတွေကိုတုံးတက်တယ်အဲအစိုးမရတဲ့သဘောတရားတွေကိုတိတိကျကျသုံးတက်လိုက်ပြီးတဲ့အခါကျတော့အေး
ဖယားအဲ့လိုမျိုးကိုတပားတဲ့နေပြီးတော့ဒီလိုတရားဆင်ကျင်လိုက်ရင်အေးတယ်လို့ပြောတယ်ဟုတ်တယ်အေးတာပဲအဲ့တော့ကိုတယောက်တည်းနေတဲ့အချိန်မှာအဲ့လိုအေးမှဖြစ်တော့မှာမင်းမှာတရားရှိမှမင်းတရားနဲ့မင်းနေလို့ဖြစ်မှဖြစ်တော့မယ်မင်းတရားနဲ့မင်းရဲ့ကြောင်းဝင်လေးထဲမှာမင်းရဲ့ခန္ဓာကိုယ်လေးထဲမှာအဲ့ဒါနေတော့အဆုံးမမင်းကြောင်းဝင်လေးထဲရနေမင်းအပြင်ဘက်ကိုဘယ်သူမှလည်းစိတ်ဝင်စားမနေနဲ့တော့မင်းကြောင်းဝင်လေးထဲမှာပဲနေမင်းဘောင်လေးတစ်ပြည့်ပြည့်နဲ့မင်းကျင်းပြီးတော့ကြည့်တစ်ပြည့်ပြည့်နဲ့မင်းခန္ဓာကိုယ်လေးကိုပဲကြည့်မင်းရဲ့ခန္ဓာကိုယ်လေးကိုပဲမင်းစိတ်ဝင်စားအဲ့တော့ကိုယ်ခန္ဓာကိုယ်ထဲမှာဖြစ်ခြင်းတရားပြစ်ခြင်းတရားအဲ့ဒီသဘောတရားတွေကိုပြန်ပြီးတော့စင်ကျင်စဉ်းစားသုံးသပ်တဲ့အခါဆိုတော့ဘွားဆိုဝိဇာဉဏ်ပေါ်တယ်ဝိဇ္ဇာဉာဏ်ပေါ်လာတဲ့အခါကျတော့ဖြစ်ခြင်းပြက်ခြင်းဒီတရားတွေကိုမြင်တယ်ပြီးတော့အဆိုးမရတဲ့တရားတွေကိုမြင်တယ်ပြီးတော့ကိုယ်စီမံတိုင်းမဖြစ်နိုင်ဘူးဆိုတဲ့အရာတွေကိုမြင်တယ်ဒီလိုမျိုးတွေမြင်လာတဲ့အခါကျတော့ဒီလိုမမြင်ဆင်းရဲသဘောတွေကိုကိုယ်စိတ်ထဲမှာအမြဲတမ်းသုံးသပ်ဆင်ခြင်လာတဲ့အခါကျတော့ဝိဇ္ဇာဉာဏ်ဆိုတာမမြဲခြင်းကိုမြင်တာကမ္မတက္ကတသမ္မာဒိဋ္ဌိကနဲ့စပြီကံကံရဲ့အကျိုးတွေကံကံရဲ့အကျိုးတွေကိုယုံကြည်မှုတွေများလာတယ်ပြီးတော့အကြောင်းရှိမှအကျိုးရှိမယ်ဆိုတဲ့အရာတွေကိုနားလည်လာတယ်အကြောင်းမရှိတော့ရင်အကျိုးမရှိတော့ဘူးဆိုတဲ့သဘောတရားတွေကိုနားလည်လာတယ်ဒီလိုမျိုးတွေနားလည်လာတဲ့အခါကျတော့ဝိစာပုပ်ပင်ကမဝိစာရှည်သွားရှိသည်ရှိသောကုသလနံဓမ္မနံတမပတ္တိယကုသိုလ်တရားတို့ပြည့်စုံဖို့ရအတွက်ဖြစ်ပြီအနုအတွေရာဟိရုတပံသူဝိဇ္ဇာတရားဖြစ်ပြီဆိုလို့ရှင်ရှက်ခြင်းတရားကြောက်ခြင်းတရားဟိရိဥဒ္ဒပဖြစ်ပြီဝိဇ္ဇာကတ္တဝိဇ္ဇာဉာဏ်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်အားဝိဒ္ဓတုနောဝိဇ္ဇာဉာဏ်နဲ့ပြည့်စုံရေပညာရှိသောသူဟာတာမာဒိဋ္ဌိမှန်ကန်သောအမြင်သည်ပဟောတိဖြစ်ပြီတာမာဒိဋ္ဌိတာမှန်ကန်သောအမြင်ရှိတဲ့ပုဂ္ဂိုလ်ဟာတာမာသင်္ကပ္ပအတွေ့လည်းမှန်ပြီအတွေ့မှန်တယ်ဆိုတာမတွေ့တာနဲ့ကမ္မကုံတရားတွေကနေလွတ်ဖို့ကအရေးကအရေးကြီးတာကိုယ်နဲ့ပိုင်ဆိုင်တာနဲ့ကိုယ်နဲ့ပတ်သက်ထားတဲ့အရာတွေကနေလွတ်ဖို့အရေးကြီးတယ်ဒီဆင်းရဲတော့တဲ့မှာမင်းဘယ်လိုပုံနဲ့နေသွားမလဲဆိုတာကိုဆင်ခြင်းပြီးတော့မနစ်အောင်လို့မဆင်းရဲအောင်လို့ဆိုတော့အတွေ့တွေမှန်လာမင်းပြောတဲ့စကားကမင်းကိုတန်တရာမှာနေမွန်းစေတဲ့စကားမဖြစ်သွားစေနဲ့မင်းလုပ်တဲ့အလုပ်ကမင်းကိုတန်တရာမှာနေမွန်းစေတယ်တန်တရာမှာနေမွန်းတယ်ဆိုလူတွေကသိနားမလဲဘူးမင်းကိုတရေကြီးဖြစ်မသွားစေအောင်မင်းပြောမင်းလုပ်တဲ့အလုပ်ကမင်းကိုတရေကြီးဖြစ်မသွားစေနဲ့ပြီးတော့မင်းတွေးတဲ့အတွေးကမင်းကိုတရေကြီးဖြစ်မသွားစေနဲ့ဒီလိုမျိုးအဲ့ဒါကာမဂုဏ်ကလွတ်အောင်လို့ကိုယ်စိတ်ကိုအတွေးမှန်အတွေးမမှန်တဲ့သူကအလုပ်ကမမှန်ဘူးဖြစ်မှာဘူးအတွေးမှန်တယ်တမ္မာသင်္ကပ္ပတာတမ္မာဝါစာဘဟောတိအတွေးမှန်တဲ့သူအပြောလဲမှန်လာမယ်လိမ်မပြောတော့ဂုံမတိုက်တော့ကြာညာတဏ္ဏမပြောတော့အကျိုးမရှိတဲ့အတင်းပြင်းတွေမပြောတော့တမ္မာဝါစတတမ္မာကမ္မန္တောပဟောတိစကားမှန်လိုက်အလုပ်လည်းမှန်လာမယ်တမ္မာကမ္မန္တတတမ္မာအာဇီဝပဟောတိအလုပ်မှန်လာပြီဆိုရင်အသက်မွေးမှုလည်းမှန်လာမယ်ဘာမှမထိခိုက်တော့အာကုတုနဲ့မရှင်တဲ့အသက်မွေးမှုဖြစ်သွားပြီအဲ့တဆင့်တဆင့်အဖြူတွေဖြစ်လာအမှန်တိုင်းမြင်တဲ့ဝိဇ္ဇာဉာဏ်ရဖို့လိုတာဘူးအမှန်တမ်းမြင်တဲ့ဝိဇ္ဇာဉာဏ်စကလုံးပါဠိခံနေတဲ့ဝိဇ္ဇာဉာဏ်မဟုတ်ဘူးအမှန်တမ်းမြင်တယ်ဆိုတာငါသားငါနဲ့အတူရှိမှလားမရှိဘူးကာလတစ်ခုကြာရင်ထားခဲ့မှာဒီလိုအမှန်တမ်းမြင်ငါသမီးငါနဲ့အတူတစ်စလုံးရှိမှလားမရှိဘူးတစ်ချိန်ကြာရင်ဖောက်ပြန်သွားမှာတစ်ချိန်ကြာရင်ဖောက်ပြန်သွားပြီးငါထားခဲ့မှာအမှန်တရားအဲ့တိုင်းမြင်တယ်အဲ့ဒါဝိဇ္ဇာဉာဏ်အမှန်တမ်းမြင်တဲ့တမာဒိဋ္ဌိအမှန်တမ်းရအမှန်တမ်းရတယ်ငါနဲ့ပတ်သက်တဲ့ပစ္စည်းတွေအကြောင်းတစ်မျိုးမျိုးနဲ့ပျက်စီးလိမ့်မယ်ငါဒီခန္ဓာကိုယ်ချက်ချင်းသိလို့လည်းရတယ်မနှက်ဖြန်လည်းသိရင်သိသွားနိုင်တာအဲ့တော့ဒီလိုမျိုးတွေဖြစ်သိခြင်းတရားကိုလည်းအမှန်တမ်းမြင်တယ်မမြဲတာကိုလည်းအမှန်တမ်းမြင်တယ်သိမှာကိုလည်းသိနေတယ်ပြီးတော့ပြောင်းလဲပေါက်ပြန်တနေ့နေ့တစ်ချိန်ချိန်မှာပြောင်းလဲပေါက်ပြန်တော့မယ်ဆိုတာကိုလည်းသိနေတယ်အမှန်တမ်းကြီးအကုန်မြင်နေတယ်တမ္မာဒိဋ္ဌိမှန်ကန်စွာမြင်ခြင်းဆိုပြီးတော့လူတွေကအဲစကလုံးကိုစကလုံးနဲ့တက်မဟုတ်ဘူးမှန်တယ်မြင်တယ်ဆိုတာအပြင်မှာငါတငယ်ချင်းငါနဲ့အရက်တွေကဒီမှာရှိတဲ့လူတွေတသက်လုံးရှိမှာမဟုတ်ဘူးအကုန်ဖောက်ပြန်ကုန်မှာအကုန်ပြောင်းလဲကုန်မှာအကုန်လုံးသေကုန်ကြမှာအကုန်ဒီတိုင်းသိတယ်
အကုန်လုံးဟာသူတို့ကံတွေအတိုင်းသွားကြတော့မယ်ဒီတိုင်းသိမှန်တဲ့အတိုင်းမြင်တယ်အမှန်တိုင်းမြင်ပြီဆိုတော့မှတန်ဝေကညာရပြီဘောသူအမှန်တိုင်းမြင်ဖို့အရေးကြီးတာအမှန်တိုင်းမမြင်လို့လူတွေတန်ဝေကညာမရတာအမှန်တိုင်းမြင်တယ်လူတွေကိုကြည့်ဟာဒီလူကသေတော့မယ်သူဒီလူကသေလို့ရှိရင်တော့ဘယ်နည်းနဲ့မှကောင်းရသူကတိရောက်မယ်သူမဟုတ်အမှန်တိုင်းမြင်တယ်ဟာငါအခုပြောနေတဲ့စကားတွေကငါ့ကိုအပေပို့တော့မယ်စကားတွေဖြစ်နေပြီမပြောရတော့မပြောရတော့မပြောတဲ့မူရတော့ရတော့ဒီလိုအမှန်တိုင်းမြင်တယ်သူအမှန်တိုင်းမြင်တယ်အကောင်လုံးရှင်းရှင်းလင်းလင်းကိုအမှန်တိုင်းမြင်နေတယ်သူ့ကိုဟိုဘင်းသားကနေဘေးရင်လာဟောပြနေတယ်လို့ပဲမြင်တယ်လူတယောက်အစနဲ့အဆုံးသူဘယ်လိုလုပ်နေတာလဲသူဘယ်လိုထိုင်နေတာလဲသူဘယ်လိုနေနေတာလဲသူ့ရဲ့ပြောဆိုဆက်ဆံပုံအေးအဘသူတွေအများကြီးပါလားသူတင်ရင်တော့တေချာနေပြီပြိတ္တာကြီးဖြစ်တော့မှာဒီလိုမျိုးသိအဲသူများဖြစ်မှလည်းသိတယ်ကိုလှုပ်လိုက်တဲ့အလုပ်ကလည်းဒါဆိုသူအဲ့လိုဖြစ်မဲ့ပုံစံမျိုးငါကြရင်အဲ့လိုမဖြစ်စင်နဲ့အဲ့တော့ငါကြရင်အဲ့လိုမဖြစ်စင်နဲ့ဆိုဆင်ခြင်းငါလည်းအဲ့လိုလုပ်ရင်အဲ့လိုသွားမှာပဲအမှန်တိုင်းမြင်တမာဒိဋ္ဌိတမာဒိဋ္ဌိဆိုပြီးတော့ဟလာကိုကဟိုဒုက္ခသစ္စာကိုမြင်တာသမုဒယသစ္စာကိုမြင်တာဟုတ်ပြီအဲ့ဒါတရားစကားအပြင်မှာဒီလိုမြင်ဒုက္ခသစ္စာဆိုတော့ဩဒါရီယာဆင်းရဲတွေဟဲအကုသိုလ်တွေလုပ်နေပါလားဒီဆင်းရဲတွေဖြစ်တော့မယ်ဆင်းရဲအကြောင်းတွေဖြစ်နေပြီအာသမုဒယသစ္စာကိုသိတာစင်အကြောင်းတွေလုပ်နေပါလားသူပြိတ္တာဖြစ်စေမဲ့အကြောင်းတွေလုပ်နေပါလားငရဲကြမဲ့အကြောင်းတွေလုပ်နေပါလားသူစင်ရဲခြင်းအကြောင်းသူများစီမှာလည်းမြင်တယ်ကိုယ်စီမှာလည်းမြင်တယ်ကိုယ်စီမှာလည်းကိုယ်လုပ်တဲ့အကြောင်းတွေဟာဟဲ့ငါငရဲကြမဲ့ဟာတွေလုပ်နေပါလားဒီလိုသိတယ်ငါငရဲကြမဲ့ဟာတွေပြောနေပါလားငရဲကြမဲ့ဟာတွေလုပ်နေတာငရဲကြမဲ့ဟာတွေလုပ်ပြောမိနေတာတွေရက်မှာတော်တော့မယ်ရက်မှာတော်တော့မယ်ဆိုအမှန်တိုင်းအမှန်တိုင်းမြင်တာအကုန်လုံးကိုအမှန်တိုင်းလည်းလိုက်မြင်ရောတမာသင်္ကပ္ပအတွေးမှန်ပါအတွေးမှန်သွားတော့လောဘအတွေးတွေမရှိတော့ဘူးသူများကိုနှိပ်စက်ခြင်းတဲ့အတွေးတွေမရှိတော့ဘူးလွတ်ခြင်းတဲ့အတွေးပဲရှိတယ်လွတ်မြောက်ခြင်းတဲ့အတွေးဒီလဒါလည်းပဲဒီတိုင်းပဲဘုန်းကြီးအတွေ့အကြုံရလွတ်မြောက်ခြင်းတဲ့အတွေးအဲစကလုံးမှာပဲတက်ဘလို့လွတ်မြောက်ခြင်းတဲ့အတွေးလေလွတ်မြောက်ခြင်းတဲ့အတွေးဆိုတော့အေးမကြိုက်မိပါစေနဲ့မမုန်းမိပါစေနဲ့ကြိုက်ပြီးမုန်းမိတယ်ဆိုတာဟာကာမဂုဏ်နဲ့ပတ်သက်ပြီးအကုသိုလ်ဖြစ်နေတာအဲ့တော့ဒီကာမဂုဏ်မှာညစ်တယ်မှုလောဘနဲ့ညစ်တွယ်မှုဒေါသနဲ့ညစ်တွယ်မှုစိတ်ဆိုးတယ်ဆိုတာဒေါသနဲ့ညစ်တွယ်တာအဲ့တော့ကာမဂုဏ်နဲ့ပတ်သက်ပြီးတော့လောဘကြီးတာဒေါသထွက်တာမဖြစ်ပါစေနဲ့ထိန်းတာမြတ်စွာဘုရားရဲ့တတိပဋ္ဌာန်တရားအတိုင်းထိန်းအဲ့တော့အတွေးမှန်အတွေးမှန်လာတဲ့အခါကျတော့စကလုံးတွေစကားတွေပါမှန်လာစကားတွေကအမှားတွေမပြောရဲတော့ဘူးစကားကဂုံးတိုက်တဲ့စကားတွေလည်းမပြောရဲတော့ဘူးဘာသာ तू အမှန်တိုင်းမြင်ထားပြီအမှန်တိုင်းမြင်ထားတဲ့ तू ဟာစကားပေါက်ခရမပြောရဲတော့ဒီစကလုံးဟာဘလောက်တက်ရောက်မှုရှိတယ်ဆိုတော့သိသူမှတန်ဝေကညာအပြည့်ရှိနေပြီအဲ့တော့စကားမှန်တဲ့သူကအလုတ်လည်းမှန်လာပြီအလုတ်ကသူများဘက်မှာသူများကိုသွားပြီးတော့ထိခိုက်မှာသူများစီကနေပြီးတော့ကိုကနေပြီးတော့အကျိုးအမြတ်အသက်လွတ်ယူလိုက်တဲ့အလုတ်မျိုးမလုတ်တော့အဲ့လိုအလုတ်တွေမလုတ်တော့ဘူးဒီလိုအလုတ်တွေမလုတ်တော့ဘဲနဲ့သူနောက်ဘာဖြစ်လာအလုတ်ကမှန်လာတော့တမာကမ္မန္တတာတမာအာဇီဝကသူ့အသက်မိုးဝမ်းကြောင်းမှုကဆင်ကျဲတဲ့အသက်မိုးဝမ်းကြောင်းမှုဖြစ်သွားတယ်အသက်မိုးဝမ်းကြောင်းမှုဆင်ကျဲတဲ့ပုဂ္ဂိုလ်တယောက်သူလုံးလဥဒ္ဒဟာနေတိုင်းသူ့ရဲ့အပျော်သူ့ရဲ့အပြစ်သူ့ရဲ့အလုံသူ့ရဲ့အတွေးသူလုံးလစိုက်နေတာတွေအကုန်လုံးကအကုန်မှန်ကန်ဆိုမှန်ကန်တဲ့ဟာတွေဖြစ်ကုန်တမဝါယာမတာတမတတိမှန်မှန်ကန်ကန်ဝရိယစိုက်နေတဲ့ပုဂ္ဂိုလ်တတိယအောင်းမေတာကုသိုလ်ပဲအောင်းမေနေတော့တယ်သူ့ရဲ့အောင်းမေမှုတွေဖြစ်ချင်းပြက်ချင်းဆိုတဲ့သဘောတရားကိုပဲသူအောင်းမေနေတော့တယ်အဲ့ဒီတတိကောင်းတဲ့ပုဂ္ဂိုလ်တမသမတိကောင်းတဲ့ဘက်မှာပဲတည်ကြည်တော့ဘာတည်ကြည်တာလဲဖြစ်ချင်းပြက်ချင်းကိုပဲအာယုံစိုက်ပြီးတော့အဲ့မှာပဲတည်ကြည်နေတာတရားသဘောအရာဆိုလို့ရှိရင်တော့တရားတော်အရာဆိုရင်ပထမဆန်နဲ့ပြည့်စုံသောတမာတိဒုတိယဆန်နဲ့ပြည့်စုံသောတမာတိတတိယဆန်နဲ့ပြည့်စုံသောတမာတိသရုပ်တဆန်နဲ့ပြည့်စုံသောတမာတိသူ့မှာဘာပဲရှိလဲဆိုတော့ဝင်တက်ကလေးကိုတွေးတာဝင်တက်ကလေးကိုသုံးတက်နေတာပြီးတော့ဒီဝင်တက်ကလေးမှာတီတီကြီးကြီးသိလိုက်တဲ့အတွက်ကြောင့်ကျင်းနဲ့နှစ်တက်နေတာအဲ့ဒါကြောင့်မလို့စိတ်ချမ်းသာမှုကိုခံစားနေတာပြီးတော့အဲ့ဒီဝင်တက်ကလေးမှာပဲတီးနေတဲ့တမာတိလေးကိုရလာပထမဆန်တမာတိအဲ့ဒုတိယဆန်တမာတိရဆိုတော့ဝီတက်မရှိတော့ဘူးဝီစာရမရှိတော့ဘူးသူကဗာလေးနဲ့ပီတီလေးနဲ့နေတယ်ပြီးတော့ဒုက္ခလေးနဲ့နေတယ်ပြီးတော့တီးနေတဲ့ဒီမှာဝင်တက်ထွက်တက်မှာပဲငိမ့်နေအဲ့တော့ဒုတိယဆန်တမာတိလေးနဲ့နေအဲ့လိုလိုမျိုးလေးနေလိုက်ပြီတတိယဆန်တမာတိဆိုတော့ပီတီမရှိတော့ဘူးဒုက္ခလေးနဲ့ပဲနေတယ်သုံးသက်ချင်တွေပါတယ်ဝင်သက်တွေထွက်သက်တွေမသုံးသက်ဘူးသူကဒီမှာဖြစ်ချင်းပြက်ချင်းကိုပဲတော့ချောက်ကြည့်ငြိမ့်နေငြိမ့်နေပြီးတော့အခါကျတော့သူ့မှာပီတီလေးခွာလိုက်ပြီးဒုက္ခလေးနဲ့ဧကကတာလေးနဲ့ပဲနေတယ်
Now, when you are chanda around, pay like you, Ubikaline, and Yimashunide, Polla and Polla, and tea like day, Piauta and Piauta, and tea like day, Ubikana, Egakatali, where chan or Alutamari Mune, Ni Nine to Chetuare, now Soma. A sense in Tabare Katara Tamapa, Tiari, go compiso, Tabu, Yahana Piama. Ro, Yahana Pisibo, a senti soda, Parama Uzonti, Wizanya Yabu, Lure, Wizanya Yaba, Maha. Kodi, a mari malodo bene, a mani, a sense in Pietavio, the out ten nele, Saint Birore. The out ten nazi met the out te Akolo yamet yadi, titiaven. Ro, Poniroa, the out heaven navy, a meow whiny as a women, the out heaven. A meow whiny as a women, the out a junior. A meow whiny as a women, the out heaven down with junior. A meow whiny as a women, could the out a ejamu, go at a go, well, lonely. ဒီလိုလူမျိုးတွေထားမယ်တရားဒီလိုလူမျိုးတွေစုရမယ်တရားတိတရားပဲအဲ့တော့အဝိဇ္ဇာတုတ်တံခေါ်ကြပြီးတော့တယောက်တည်းပါပဲဆိုတဲ့တရားကိုညီကုန်းချုပ်ပါတယ်အားလုံးတရားနာပရိသတ်ပေါင်းသူတော်ကောင်းကိုစစ်နှစ်ပြားကျမ်းမာချမ်းသာကြကုန်၍တယောက်တည်းနေဖို့ရာစိတ်ချရလောက်တဲ့တရားအာကိုအားထားရှိကြပြီးအေးကြံ့ရမယ်မျက်နှာပံကိုအမှန်မတွေ့လင်းမြန်စွာရောက်နိုင်တော့သူတော်ကောင်းသူတော်မြတ်များဖြစ်နိုင်ကြပါစေ။